ကျမငယ်ချင်းကျမရဲ့ဆောင်းမှာဆွဲပေးတဲ့ပုံလေးကျမပြပါပါမယ်ပြပါတယ်။မမောနော် Among Us ပေါ့ Among Us ပြမယ်။ဒီမှာလေကျမတငယ်ချင်းဆူရှီဆွဲပေးထားဒီမှာတွေ့လားမိုက်တယ်ရော။သူကတကယ်မအောင်လေအာတစ်ဆရာမကျမတော့အယောင်ချေရပေါ့။နော်ဒီမှာကြည့်ကျမတငယ်ချင်းလုပ်ပြတွေ့လားလိုက်blind box ဖောက်ထားတဲ့ unboxing ဟာကိုသူကပြန်ဆွဲပေးရတော့လူတူရောပေါ့ကျမနောက်ပြီးရင်ပြမယ်ကျမဒီ Among Us လေးလာပါပြီဒီမှာတော့ဆိုအရင်မှတော့ဆိုလည်းမိုက်တယ်တွေ့လားမိုက်တယ်ဒီမှာတော့မြင်ပြအရင်တစ်ချိန်ပဲနော်သူလည်းဆွဲတယ်ဒီမှာဆိုမိုက်တယ်ပို့ပြီးတော့ဒီမှာကြည့်အများကြီးပဲသူဆို Among Usတွေ့လားအများပဲဒီမှာဆိုလဲကြည့်လိုက်အများဒီမှာလည်းရှိတယ်ပြနောက်ပြီးဒီဘက်မှာပဲနောက်ပြီးဒီဘက်မှာပဲတွေ့လားနောက်ပြီးဒီမှာပဲဒီမှာသိပေါ့သိနောက်တစ်ခုပြမယ်နော်ဒီမှာဒါကြတော့ဒီနေ့ဆွဲတာပေါ့ကျမတို့ရမယ်နော်ပြင်တွေ့လားဒီမှာ I'm so tired တွေ့လားကျမတော့ငယ်ချင်း draw ပေးပါပေါ့နော်ဒီမှာဆိုလည်းကြည့်လိုက်အများမိုက်တယ်သူ oh MGO you said your first one wait yay ဆိုပြီးသူကပြောပါတယ်နော်သူက dad နဲ့မပေါ့သူ့သမီးလေးဒီလိုချီထားပေါ့နော်သူကဒီမှာဆိုရင်လည်းမကြည့် this sunflower looks nice တဲ့သူကပြောတယ်သူချေပြီးတော့ဒီမှာဒီဟာကိုချေတော့မှာနော်ဒီမှာကြည့်တွေ့လားမိုက်တယ်ဒီမှာရဲ့တကယ်ကြီးဒီမှာကြည့်နောက်ပြီးရင်ဒီမှာကြည့်ဒါဆိုဘတ်စကားရတဲ့ဟာဒီမှာဆိုဒီစာဖတ်ကြည့် this is the bus အဲ့လိုပြောရဲပေါ့နော်ကျမတကယ်ကြအများဆရာကြီးနော်နောက်ပြီးရင်လေသူကတဲ့ subscriber တဲ့1 million ပြည့်ရင်တဲ့မဲဖောက်ပေးမှာတဲ့ကျမလည်းမဲဖောက်ပေးမှာပါနော်သူကျမနဲ့သူနဲ့ကျမတို့ကမဲဖောက်ပေးမှာပေါ့နော်အဲ့ဘယ်သူရမလဲတော့မသိ comment မှာလည်းမှန်ပေးပါ subscribe လည်းလုပ်ပေးပါ like လေးလည်းလုပ်ပေးပါเนาะအဲ့ဆိုဒီနေ့ဗီဒီယိုလေးကတော့ဒီလောက်ပါပဲဒါပေမဲ့မရခင်မှာပြောပြမယ်ကျမဒီမနက်ဖြန်လေးလုပ်ပြမှာเนาะကျမတင်ပေးမှာเนาะကျမနာမည်ကတော့တူပါကျမကိုမာကြီးလို့လည်းခေါ်လို့ရပါတယ်ကျမเนาะကျမကတော့ရှင်းပါနော်အဲ့ဆိုဒီနေ့ဗီဒီယိုလေးဒီလောက်ပါပဲ